မြန်မာနိုင်ငံအတွင်းရာဂီမွန်တိုင်းကြောင့်ရေကြီးရေရှမ်းမှုတွေဖြစ်ပေါ်ခဲ့ပြီးလူပေါင်းထောင်နဲ့ချီသေဆုံးပျောက်ဆုံးနေသလိုအမျိုးသားညီညွတ်ရေးအစိုးရကထုတ်ပြန်ပါတယ်။စက်တင်ဘာလအစောပိုင်းကရာဂီမွန်တိုင်းအရှိန်ကြောင့်မြန်မာနိုင်ငံအတွင်းရှမ်းပြည်နယ်၊ကရင်ပြည်နယ်၊ချင်းပြည်နယ်၊ကရင်ပြည်နယ်၊မန္တလေးတိုင်း၊ပဲခူးတိုင်း၊စကိုင်းတိုင်းနဲ့မကွေးတိုင်းမှာနေရာအနှံ့ပြားမိုးကြီးပြီးရေကြီးတာမြေပြိုတာတွေဖြစ်ပေါ်ခဲ့ပါတယ်။ဒါအပြင်ဆယ်တွေကရေထုတ်လွှတ်ခဲ့တာကြောင့်မန္တလေးတိုင်း၊ရှမ်းပြည်နယ်ကရင်ပြည်နယ်နဲ့ပဲခူးတိုင်းကဒေသခံပြည်သူထောင်ထဲချီသေဆုံးပျောက်ဆုံးနေစေလို့အမျိုးသားညီညွတ်ရေးအစိုးရလူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲမှုဝန်ကြီးဌာနကထုတ်ပြန်ခဲ့ပါတယ်။ဒါပေမဲ့မြန်မာနိုင်ငံတဝန်းရေကြီးရေရှမ်းမှုကြောင့်သေဆုံးသူ419ဦးရှိလာကြောင်းစစ်ကောင်စီရဲ့မီဒီယာတွေကထုတ်ပြန်ခဲ့ပါတယ်။ဒါအပြင်ရေလွှမ်းမှုဘေးကြောင့်လူဦးရေ9သိန်းလောက်ထိခိုက်နိုင်မယ်လို့ခန့်မှန်းထားပြီးလူနေအိမ်တွေပြိုကျပျက်စီးတာပစ္စည်းတွေဆုံးရှုံးတာ